လုံးမင်္ဂလာပါတို့တွေကို math scale for science နဲ့တတိယပိုင်းနဲ့ standard unit ဆိုတဲ့အကြောင်းကိုဆက်ပြီးဆိုရင် standard unit ဆိုတာတော့အဓိကအဖြစ်တို့ SI unit ကိုပြောတာဖြစ်တယ် SI unit ဆိုတာအပြည်ပြည်ဆိုင်ရာသုံးစနစ်ပေါ့ကမ္ဘာပေါ်မှာရှိတဲ့နိုင်ငံတိုင်းအားလုံးနှီးပါး SI unit ကိုအသုံးပြုတာအကယ်၍များတို့တွေက unit ကိုမတူညီတဲ့ unit တွေအမျိုးမျိုးသုံးနိုင်မယ်ဆိုရင်ဒါမကောင်းနဲ့เนาะစိုးရွားတဲ့ရလဒ်တွေဖြစ်ပေါ်လာတယ်။ဥပမာအဖြစ်1998ခုနှစ်မှာ NASA ကနေပြီးတော့လွှတ်တင်လိုက်တဲ့ဂြိုလ်တုလုံး။အဲ့ဂြိုလ်တုဟာအင်္ဂါဂြိုလ်ရဲ့ဇာတိဥတုခြေနေကိုစောင့်ကြည့်လေ့လာတဲ့အင်္ဂါဂြိုလ်ကိုပတ်ပြီးတော့လေ့လာမှာဖြစ်တယ်။သို့တော်လည်းဒီဂြိုလ်တုဟာအင်္ဂါဂြိုလ်လေတုထဲကိုဝင်ပြီးတော့ကြာရောက်ဖြစ်စီသွားရတယ်။ဘာကြောင့်လဲဆိုတဲ့အကြောင်းရင်းရှာတဲ့အခါမှာအင်ဂျင်တချို့ဟာ unit ပြောင်းဖို့အတွက်ကြံ့နေခဲ့တယ်။အဲ့တော့ကြောင့်မလို့အင်္ဂါဂျူနဲ့တိတ်ကိုနီးသွားပြီးတော့အင်္ဂါဂျူလေးမျိုးတွေကိုဝင်ပြီးတော့ပြတ်ကျသွားတာဖြစ်တယ်။ဒါ unit conversion နဲ့ပတ်သက်ပြီးတော့တကယ်ဖြစ်ခဲ့အလားတူပြဿနာမျိုးတွေဒီတစ်ခုတည်းမဟုတ်ဘူးအများကြီးရှိပါတယ်။အငွေကြေးရဆိုလဲဒေါ်လာတန်ပေါင်းများစွာဆုံးရှုံးနေတာပါ။ဟုတ်ပြီနော်။ဒါကြောင့်မလို့တိတ်ပတ်မှာတော့ unit တွေကိုတုံးတဲ့အခါမှာစံတတ်မှတ်ထားတဲ့ unit တွေကိုအားလုံးတညီတညာအသုံးပြုကြပါအဲ့အတွက်เนาะတစ်ချက်ကြည့်အောင်တို့ဒီဘက်မှာတော့ column လေးเนาะဒီမှာဒီ table မှာဆို column လေး၃ခုပါတယ်ဘယ်ဘက်ဆုံဆုံးမှာတွေ့တာ quantity ဆိုတာเนาะတို့တိုင်းတာမှုပြုနိုင်တဲ့အရာเนาะနောက်သူ့ရဲ့ unit name เนาะဒီ quantity ကိုတိုင်းတဲ့ unit name နောက် unit ရဲ့ sample เนาะတူကောက်ပေါ့เนาะတင်ဂီတာပြုလာတဲ့ sample အဲ့တော့အချိန်ဆိုရင် second နဲ့တိုင်းတဲ့ sample က s အလျား kwa wave ကိုတိုင်းတာ meter နဲ့တိုင်းတယ်သူ့ရဲ့ unit ကတင်ဂီတာ m energy ဆိုရင် joule เนาะတင်ဂီတာက G capital letter G เนาะနောက် kilogram เนาะ kilogram ကတော့ mass ကိုတိုင်းတဲ့ unit ဖြစ်တယ်เนาะ quantity က mass တိုင်းတဲ့ unit က kilogram sample က kg kg เนาะသူကနောက်တစ်ခု pressure ရဲ့ unit ကို pascal sample က pa capital p small a force က newton တင်ဂီတာကတော့ n ဒီနေ့အဖြစ် capital letter n နဲ့ရေးနောက်တစ်ခု area area ဆိုရင်သူက meter squared ဒီမှာတင်္ဂီတာအဖြစ် meter square နောက် speed ဆိုရင် meter per second အဲ့တော့ကြောင့်မလို့သူရဲ့ sample က meter per second ဒီလိုမျိုးရှိပါတယ်နောက်ပြီးတော့เนาะ quantity တစ်ခုကိုသူကရေးသားပေါ်ပြတဲ့အခါ example ဒီလိုပေါ့เนาะ mine နဲ့ပတ်သက်ပြီးပြောရပဲဆိုပါ80ပေါ့အလင်းနဲ့ပတ်သက်ပြီးပြော80ဒီ80ကဘာကိုဆိုလို့လဲမိုင်ကိုပြောတာလားဓမ္မမဟုတ်နော်အာကီလိုမီတာပါအာဝါကိုပြောတာလားဓမ္မမဟုတ်မီတာပါစက္ကန့်ကိုပြောတာလားဆိုတော့မသိနိုင်အကယ်၍များတို့က unit တစ်ခုကိုတို့ကပေါ်ပြလိုက်တဲ့အခါအဲထားပါတော့နော်ခန်းနျူတန်ပါမီတာစကွဲဆိုရင်ဒီ unit ကိုကြည့်ခြင်းအားဖြင့်အခုဒီမှာပေါ်ပြထားတာဘယ် quantity လဲဆိုတော့တို့ကတဲလွန်စာရဒါ pressure ကိုပေါ်ပြထားတဲ့ unit ဖြစ်တယ်အကယ်၍တို့က10 newton လို့ရေးထားမယ်ဆိုရင်ဒါ force ကိုဖော်ပြထားတာဖြစ်တယ်။အကယ်၍တို့ဟာနော်10 meter square လို့ဖော်ပြထားမယ်ဆိုဒါ area ကိုဖော်ပြထားတာဖြစ်တယ်။ဆိုလိုတဲ့ဘောက unit ကိုကြည့်ပြီးတော့ quantity ကိုတဲလွန်စာပြန်ရှာလို့ရပါတယ်။နောက်တစ်ချက်သတိထားဖို့လိုပါပါ။တို့သုံးတဲ့ quantity တွေဟာပုံစံအတွက်တွေဖြည့်ရှင်းတဲ့အခါမှာတို့သုံးတဲ့ quantity တွေဟာ standard unit ကိုပြောင်းပြီးတော့ဖော်ပြပေးဖို့လိုအပ်တယ်။ example ဒီမှာကြည့်အောင်နော်ဒီပုံစံလေး every speed အတွက်တဲ့အခါမှာเนาะအချိန်အားဖြင့်2နာရီเนาะတွားတဲ့ကွာဝေးက101ကီလိုမီတာအဲ့အတွက်ကြောင့်မလို့တို့က hour ဆိုတာလည်း standard မဟုတ်ဘူးအချိန်ုံပေါ်ပြတာเนาะအချိန်ုံပေါ်ပြတဲ့ standard unit က second ဖြစ်တယ်ကွာဝေးကိုပေါ်ပြတဲ့ standard unit က meter ဖြစ်တယ်တို့တွက်ချင်တာ speed ဖြစ်တဲ့အတွက် speed က v ဒီเนาะ distance divided by time နဲ့တွားအဲ့အတွက်ကြောင့်မလို့ဒီမှာ distance ကိုတို့ကပေါ်ပြတဲ့အခါ101ကီလိုမီတာဆိုတော့သူ့ကိုမီတာပြောင်းပြီးပေါ်ပြသိတယ် time နေနေက2 hour ဆိုတော့သူ့ကို second ပြောင်းပြီးပေါ်ပြတယ်ဟုတ်ပြီနော်အဲ့တော့ဒီကနေမှသူပြောင်းနေတာကသူ့ကို meter ပြောင်းမယ်အောက်ကောင်ကို second ပြောင်းပြီးတော့ပေါ်ပြအဲ့တော့မှသာလေအဲ speed ရဲ့ unit ကိုသူရနိုင်ဖြစ်တယ်အဲ့တော့နော်ဥစားတွေ့တဲ့အခါမှာ unit လေးတွေပြောင်းပြီးတွေ့ရမယ်ဆိုတော့ချက်သတိထားပါကောင်းပြီနော်ဒီအတွက်အဖြေလေးကိုတစ်ချက်တော့ကြည့်အောင်နော်အ101 km ဆိုတာဒီနေ့အဖြေနော်တမီတာကိုသူက kilometer ဆိုတာ k
kilo, 1 kilometer ဆိုတာဘယ်လောက်နဲ့ညီတယ်ဆိုတော့1000 meter အဲ့တော့ကြောင့်မလို့1000 1000နဲ့မြောက်လိုက်ရင်ရတယ်အဖြစ်ဒါမီတာပေါ့နောက်တစ်ခု hour ဆိုတာလည်းအဲ့လိုပဲเนาะ1 hour မှာ second အဖြစ်เนาะ3600 second ရှိအဲ့တော့2 into 3600ဆိုတော့7200 second ဆိုအဲ့တော့ဒီတန်မိုးတွေကိုစားသွင်းပြီးတွက်တဲ့အခါ101,000 divided by 7200 ဆိုတော့14 meter per second ဒါဟာ standard unit ဖြစ်တယ် လားလူပဲเนาะတစ်ချက်လောက်ဆက်ကြည့်အောင်တို့ဒီမှာတို့ math key for science တွေအတွက်เนาะ quiz လေးတွေပါဆက်လုပ်ကြည့်အောင်เนาะအပေါ်မှာပြောခဲ့တာလေးတွေမှတ်မိမမိဒါလေးတစ်ချက်ဖြည့်ကြည့်အောင် what is the standard unit for time အချိန်ရဲ့ standard unit ကဘာပါလဲဟုတ်တယ် seconds เนาะ SECOND second เนาะ what are the standard units for speed in science science မှာအသုံးပြုတဲ့ speed ရဲ့ standard unit meter per second ဟုတ်တယ်အပြင်မှာတော့ဒီ speed ရဲ့ unit တွေက kilometer တို့ mile တို့เนาะအဲ့လိုမျိုးတွေသုံးကြပါတယ် science မှာတော့ meter per second ကိုအဓိကထားသုံးပါတယ် sun ဖြစ်ထားသုံးပါတယ်เนาะဟုတ်ပြီတို့ဒီ math scale for science တို့တွေ test เนาะလုပ်ကြည့်အောင် quiz လေးနဲ့ test လုပ်ကြည့်စလိုက်မလား to calculate the mean from excess or recess เนาะဒါဆိုရင်တို့ဘာလုပ်ရမလဲဟုတ်တယ် add all the recess and divide by the number of recess okay အကြောင်း what recess is very different from other recess အဲ့မျိုးတို့ကဘာလို့ခေါ်လဲဆိုရင် outlier လို့ခေါ်တယ် anomalous value လို့လည်းခေါ်တာရှိတယ်။အကြည့်အောင် to help calculate the value a simple formula can be put into a formula နော်ဘယ်တဲ့ကိုထည့်ရမှာလဲ formula triangle နော်တို့တို့နောက်တစ်ခု the following formula relates pressure force and area pressure equal to force divided by area အဲ့တွဲကြောင့်မူတူက how is pressure calculated pressure ကိုတွက်မယ်ဆိုရင် force divided by area okay ဒီတော့နော်တို့ခု question number 5ခုနအတိုင်းပဲ pressure force area ကိုဆက်သွယ်ပြတဲ့ equation ဒီမှာတော့မေးခွန်းကပါမိလေ how is force calculated force နဲ့ပတ်သက်ပြီးတွက်မယ်ဆိုရင်ဘယ်လိုတွက်ကြလဲ f equal to ဟုတ်တယ် area multiplied by pressure နောက်တစ်ခုနော်မေးခွန်းကခုနအတိုင်းပဲ how is area calculated ဒီတစ်ခါကျတော့ area ကိုတွက်ချင်တယ်ဆိုရင် force pressure area ဆက်သွယ်တဲ့ equation ကနေဘယ်လိုပြောင်းပေးရ yes force divided by pressure ကောင်းပြီဆက်သွားအောင်နော် question number 7ဟဲ့လား a student measure time taken for sugar to dissolve in water and did repeat reading the recess well 64 second 57 second 59 second what is the mean you know ဒီမှာ mean ကိုရှာရမယ်ဆိုတော့ 64 plus 59 plus 57 divided by 3ပေါ့ဒါဆိုရင်ဖြည့်ဘယ်လောက်ရမလဲတွက်ကြည့်လိုက်ရင် mean တန်ပေါ့ 60 second ပြ okay နောက်တစ်ခုဆက်ကြည့်အောင် a student measure the average speed that a triangle traveled at dawn around m did it repeat reading the results were 1.26 meter per second 1.22 meter per second 1.24 meter per second what is the mean ဒါလည်းထုံးစံအတိုင်းပဲဒီမှာပေးထားတဲ့တန်ဖိုးတွေကိုအားလုံးပေါင်းပြီး3ချိန်ဖြစ်တဲ့အတွက်3နဲ့စာဒါဆိုရင်ဖြည့်ဘယ်လောက်ရမလဲ1.24 meter per second ဆိုတော့ရပါပြီ Okay တို့ရစ်သွားလိုက်အောင်နော် what is the standard unit for lab ဒါသိပြီးသားပါ meter ကဲနောက်ဆုံးတစ်ပုဒ်နော် what is the standard unit for time အချိန်ရဲ့ standard unit က second ဟုတ်ပြီနော်โอเคတို့ရတာဆိုရင်ဒီမှာ math scale for science နဲ့ပတ်သက်တဲ့ lesson plan တွေဒီမှာပြီးသွားပါပြီနော်နောက်ပြီးတော့နော်ဒါပြင်သစ်မှာတွေ့ရတယ် sin mode 80လို့ရေးထားတယ်ဒါက speed နဲ့ပတ်သက်ပြီး limit သတ်မှတ်ချက်ကိုပေါ်ပြထားတယ်ဒီလိုပေါ်ပြရမယ်ဆိုရင်ဘယ်လောက်နဲ့မောင်းရမယ်မလဲပါမယ်လို့ကတော့သိမှာမဟုတ်ဘူးတကယ်တော့သူဒီမှာဆိုလိုချင်တာက kilometer per hour ကိုကန့်သတ်ထားတာပါဟုတ်ပြီနော်ဒီလိုတန်ဖိုးကြီးပဲပေါ်ပြထားမယ်ဆိုရင်ဘာမှန်းသိမှာမဟုတ်ဘူးနော်80လားเนาะဒါမျိုးအလင်းကိုတတ်မှတ်တာလားတန်မျိုးဒီပြဿနာဖြစ်နိုင်တယ်ကြောက်ပါပြီတို့တွေ
ခု mass scale for science နဲ့ပတ်သက်တဲ့လိုအပ်တဲ့အခြေခံတွေကိုဆွေးနွေးပြီးသွားပြီဖြစ်တဲ့အတွက်ဒီကဏ္ဍကိုဒီမှာပဲရပ်လိုက်မယ်တို့ရဲ့နောက်ထပ်ခေါင်းစဉ်တစ်ခုမှပြန်ဆောင်ရအောင်ဘိုင်ဘိုင်နော်